ကဲအားလုံးမင်္ဂလာပါကျွန်တော်ဒီဗီဒီယိုမှာတော့ Cyber Threat Duty အလုပ်ကဏ္ဍနဲ့ပတ်သက်ပြီးတော့ပြောပြပေးမှာဖြစ်ပါတယ်။အဲဘယ် position တွေကဘာတွေကိုအဓိကလုပ်ရလဲပေါ့နော်။အဲ့ဒါလေးကို target ထားပြီးပြောမှာဖြစ်ပါတယ်။ပထမဆုံးပြောချင်တာကကျွန်တော်ပန်တက်စတာပေါ့နော်။အဲ Fire Hacker လို့လည်းတော်တော်များများခေါ်ကြတယ်ပေါ့နော်။ကျွန်တော် company တွေမှာအလုပ်ခေါ်တာတွေကိုကြည့်လိုက်တယ်ဆိုရင်လည်းကျွန်တော်ပန်တက်စတာဆိုတဲ့ position နဲ့ခေါ်ကြတာများတယ်။ပန်တက်စတာတွေကအဓိကဘာလုပ်ရလဲ။ဘာလုပ်ရလဲဆိုတော့သူက attacking ဘိုင်းကိုသွားတဲ့လူတွေကိုကျွန်တော် attacker လို့ခေါ်တယ်။သူ့ကိုနောက်တစ်မျိုးပြောရရင်ကျွန်တော် rating လို့လည်းခေါ်တယ်ပေါ့နော်။နောက်ထပ်တစ်မျိုးကတော့ SOC analyze လို့ခေါ်တယ်ပေါ့နော်။သူကကြတော့ဘာလုပ်ရလဲဆိုတော့ cyber attack တွေကိုသူက defend လုပ်ပေးတဲ့အပိုင်းပေါ့နော်။ကာကွယ်ရေးအပိုင်းဖြစ်တဲ့အတွက်ကြောင့်သူက blue team လို့လည်းခေါ်တယ်။ခုနကတော့တိုက်ခိုက်တဲ့အဘက်ကိုကြတော့ rating ကာကွယ်ရေးဘိုင်းကိုကြတော့ကျွန်တော်တို့က blue team ဆိုပြီးတော့သတ်မှတ်ထားတယ်ပေါ့နော်။သူကအဓိကလှုပ်ဆောင်လာတာကတော့သူကအဲ log တွေကြည့်တယ်monitor တွေလောက်တယ်ပေါ့နော် monitor တွေလောက်တာများတယ်ဒီ SOC ကကြတော့ပေါ့နော်အဲသူကကြတော့ဒီ system နဲ့ပတ်သက်ပြီးတော့အားသာတဲ့လူတွေဆိုရင်ဒီ SOC ဘက်ကိုသွားကြတာများတယ်အထူးသဖြင့်ဒီ network ကနေပြီးတော့ carrier change ရတဲ့လူတွေကဒီ SOC ကိုသွားကြတာများတယ်ပေါ့နော် SOC ပြီးရင်နောက်တစ်ခုကကြတော့ security auditor လို့ခေါ်တယ်သူရဲ့နာမည်တိုင်းပဲနာမည်အတိုင်းပဲပေါ့နော် auditor ဆိုတဲ့အတိုင်းသူကကြတော့ live set ကတဲ့အပိုင်းကိုသူကသွားတာမျိုးပေါ့နော်အဲထပ်ပြီးတော့နားလည်အောင်ပြောရမယ်ဆိုကျွန်တော်တို့ဘန်တစ်ပန်ဖွင့်မယ်ပေါ့နော်ဘန်တစ်ခုဖွင့်မယ်ဘန်တစ်ခုဖွင့်တဲ့အခါကျရင်ကျွန်တော်ကတော့ဒီ cyber security ဘက်ကပဲကျွန်တော်ပြောပြပေးမယ်ပေါ့နော်ဘန်တစ်ခုဖွင့်တဲ့အခါကျရင်သူရဲ့တက်မှတ်ထားတဲ့စီမင်းစီကဲနေရှိတယ်ပေါ့နော်အဲစီမင်းစီကဲနေနဲ့ကိုက်ညီလာပေါ့ဒီ security auditor တွေကလိုက်လံစစ်ဆေးရတယ်ပေါ့ဥပမာထားပါတော့မင်းတို့ဘန်ဖွင့်မယ်ဆိုရင်ဒီဘန်မှာငါတို့ဒီ IPS IDSD 3လားပြီးကြရင် network ကဘယ်လိုမျိုးလဲပြီးကြရင် endpoint တွေရှိလားနောက်တစ်ခုကကျတော့ကျွန်တော် firewall ပေါ့နော်အဓိကအရေးကြီးတဲ့ firewall firewall တွေပါလေဘယ်လိုမျိုးတွေတုံးတာလဲအနည်းဆုံး firewall ဆိုရင်လည်းကျွန်တော်နှစ်ခုတုံးရမယ်တစ်ခုတည်းတုံးလို့မရအောင်အဲ့လိုမျိုးချမှတ်ထားတဲ့စီကတ်နေနဲ့လိုက်ပြီးတော့ညီလာဆိုတော့ဒီ security auditor တွေက live sit စေရတဲ့အပိုင်းကိုလောက်ဆောင်လာတာပေါ့နော်နောက်တစ်မျိုးကကျတော့ GRC Governance Risk Compliance လို့ခေါ်တယ်သူကကျတော့ technology အပိုင်းထက်ဒီ organization နဲ့ဆိုင်တဲ့အပိုင်းတွေတွာလာပုံများတယ်ပေါ့နော်အဲကျွန်တော်တို့ကဒီ GRC တွေပါလေဆိုတာ cyber security မှာအကြီးဆုံး position လို့တော့မှပြောလို့ရတယ်ပေါ့နော်သူရဲ့ certification တွေဆိုလဲရှိတယ် CISSP တို့ CISO တို့ရှိတယ်ပေါ့နော်အဲသူတို့ကဘာလို့ရလဲဆိုတော့ security rule တွေအဓိကချမှားရတယ်ငါတို့ organization ကအဘယ် target တွေသွားမလဲအဲပြီးကြရင်အဘယ် device တွေကိုဘာနဲ့အစားထိုးမလဲစသဖြင့်ပေါ့နော်အဲ့လိုမျိုး security rule တွေကိုခေါင်းကိုက်အောင်လို့ချမှတ်ကြတဲ့အပိုင်းပေါ့နော်တော့ကြတော့အဲ့လိုမျိုးအသက်ကြီးပိုင်းတွေများမယ်ထင်တယ်ပေါ့နော်အတွေ့အကြုံကလည်းအများကြီးလိုတယ်အဲသူရဲ့ certification မှာဆိုလဲ CISSP တို့ CISO တို့ဆိုရင်အဲ့တော့ပြောရတဲ့ပုံစံအရဆိုရင်စာရယုံနဲ့တော့မအောင်သူကအတွေ့အကြုံတွေပါဖြည့်ရတဲ့အတွက်ကြောင့်စာရယုံနဲ့မအောင်ပေါ့နော်ကျွန်တော်ဆိုရင် CISSP စာအုပ်တအုပ်ဖတ်မှုတဲ့ဘာလို့လဲတော့မသိဘူးကျွန်တော်တို့ဆိုအရင်ပြင်းမကောင်းနေပေါ့နော်ကျွန်တော်တို့ကဒီ technology နဲ့စိုင်းနာတွေပဲစိတ်ဝင်စားသေးလို့ကြောင်းလည်းဖြစ်မယ်အဲ့ဒီဟာလေးဖတ်လိုက်တဲ့အခါကျရင်ပြင်းမကောင်းနေအဓိကတော့သူကပြကြတော့စာရယုံနဲ့မအောင်ဘူးအဲ့ဒီ certification တွေဖြည့်ခြင်းနဲ့ဆိုရင်ဘယ်လိုပြောပြအောင်လဲဒီ cyber security fee ထဲမှာအလုပ်လုပ်ဖူးမှပဲအောင်နိုင်မယ်ပေါ့အလုံးမလုံးဘူးပဲ ਨੇ တခါလဲသွားဖြည့်လို့မရအောင်မအောင်နိုင်ရတာဆိုတော့ပေါ့နော်အဲ့လိုမျိုးရှိတယ်အရန်ခတ်တယ်ပြီးတော့အရန်လေးဈေးကြည့်ပါတယ်နောက်ဆုံးတစ်ခုကတော့ InfoSec Engineer ပေါ့နော် SI လို့ခေါ်တယ်မြန်မာနိုင်ငံမှာအတွေ့အများဆုံး position တစ်ခုလို့လည်းပြောလို့ရတယ်ပေါ့နော်အထူးသဖြင့် network ဘိုင်းမှာပို့ပြီးတော့များတယ်အဲ့တော့ SI ကဘာလို့ရတာလဲကျွန်တော်အယူရှင်းဆုံးပဲပြောပြမယ်ဆိုတော့ company တစ်ခုကနေပြီးတော့ firewall တစ်လုံးဝယ်ခြင်းတယ် SI ကပြောတယ် SI ကနေပြီးတော့ firewall live ဝယ်ပြီးတယ်တုံးလို့ရတဲ့အထိလုပ်ပြီးတယ်ဒါမျိုးကိုကျွန်တော်တို့ကအဆိုင်ရနေပြီးတော့လှုပ်ဆောင်မိတာဖြစ်ပါတယ်။ Okay ဒါဆိုရင်တော့ကျွန်တော်ဒီမှာ Cyber Security မှာတွေ့များတဲ့ position တွေကဘာလှုပ်ဆောင်ရလဲဆိုတာနဲ့ပတ်သက်ပြီးတော့ရှင်းပြပေးခဲ့တာပဲဖြစ်ပါတယ်။တကယ်လို့မိတ်ဆွေရ Cyber Security စပြီးတော့လေ့လာကျင်နေဆိုရင်လည်းကျွန်တော်စီမှာ Cyber Security Company IN Security Plus ဆိုတဲ့အတန်းတစ်ခုရှိပါတယ်။အဲ့ဒီတန်းကို join ရတဲ့အခါကျရင်ကျွန်တော်ရဲ့ Messenger မှာလာပြီးတော့စုံစမ်းနိုင်ပါတယ်။အဆုံးထိကြည့်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။